ဘုံမှုချုပ်ကွန်ပေါ်ခင်ဗျ KIO အဖွဲ့အနေနဲ့ပေါ့လေရွေးကောက်ပွဲပြီးွားတဲ့အချိန်မှာဘယ်လိုဆက်လက်ရည်တည်မှာလဲခင်ဗျရွေးကောက်ပွဲပြီးတယ်မပြီးဘူးဆိုတော့ね KIO ရဲ့ရည်တည်ချက်ကအတိတ်မတူဘူးလို့အရင်ပြောချင်တယ်လေကျွန်တော်ဘယ်လိုသွားမလဲဆိုတော့လမ်းစဉ်ကရှိပြီးသားဆိုတော့ဟိုရွေးကောက်ပွဲပြီးလို့ပုံစံတစ်မျိုးဖြစ်မယ်ဆိုတဲ့သဘောမျိုးမဟုတ်ပါဘူးအရင်ပုံစံအတိုင်းပဲကျွန်တော်ကဆက်လက်ပြီးတော့ဟိုကျွန်တော်ရဲ့လမ်းစဉ်တိုင်းဆက်ပြီးရည်တည်သွားမယ်လို့အဲ့လိုပြောရင်ပိုကောင်းမယ်ချင်တယ်ရွေးကောက်ပွဲပြီးလို့အနိုင်ရရှိတဲ့လူတွေကကချင်ပြည်နယ်မှာအုတ်ချုပ်မဲ့နေတာမျိုးရှိလာလေဘယ်လိုများပြင်ဆင်ထားမှုရှိပါလဲခင်ဗျကျွန်တော်တို့တော့ဘယ်အစိုးရပဲတက်လာပေါ့လေဒီကျွန်တော် KIO ရဲ့ရည်တည်ချက်နဲ့တက်လာတဲ့အစိုးရနဲ့အမြဲတမ်းဆွေးနွေးမယ်ဆိုတဲ့ရည်တည်ချက်ပေါ်မှာသွားမှာပါဒီကချင်ပြည်နယ်မှာကြမ်းခိုင်ဖွံ့ဖြိုးရေးပါတီကသူက39ရာခိုင်နှုန်းတော့ပေါ်နိုင်ထားတယ်တာဆာညာက22ရာခိုင်နှုန်းတော့ပါနေတာဆာညာအနေနဲ့သူကဒီပြင်ပါတီနေတာပူပေါင်းလိုက်လို့ရှိရင်ကြမ်းခိုင်ဖွံ့ဖြိုးရေးနဲ့တော့သူကအားသာနိုင်တဲ့အခြေအနေရှိတယ်တာဆာညာမှာအရင်တော့ NDAK လူဟောင်းနေတော်တော်များများပါနေတယ် KIA ရဲ့အနေထားပေါ်အားနေသွားမလားအဲ့ဒီလိုတော့မတွေ့ဘူးဘာဖြစ်လို့လဲဆိုတော့ခုနပြောသလိုပဲအလိုက်တင်ပေါ့လေကျွန်တော်ကိုလိုအပ်တာကိုညှိနှိုင်းတဲ့ပုံစံမျိုးပဲသွားမှာပါဟိုမှာဟိုကအခြေအနေကြောင့် KIO ကပုံစံပြောင်းသွားတယ်ဆိုတဲ့ဟာမျိုးတော့မရှိပါဘူး KIO အပါဝင်ပေါ့လေပြည့်ရတိုင်းသားအဖွဲ့တော်တော်များများနိုင်ငံရေးကိစ္စကိုနိုင်ငံရေးနည်းနဲ့ဆွေးနွေးဖို့ဆိုပြီးတော့လေဆိုတော့အဲ့ဒါဒီ94ကျွန်တော်တင်တဲ့ agreement လို့ဟာမျိုးဆင်ဆင်ပေါ့လေဥပမာဆိုဝါမှာလည်းပဲသူတို့ဒီလိုပြောကြတာပဲလေဒါနဲ့ဖြစ်မလာဘဲနဲ့ပြောရှေ့မတိုးနိုင်အောင်ဖြစ်တယ်ပေါ့လေအခုဒါကောလာဟာလာအခြေခံတော့ဟုတ်ကျင်လည်းဟုတ်မှာပေါ့ဗိုလ်ချုပ်ကြီးခင်ညွန့်ကိုပြန်ခေါ်ထုတ်ပြီးတော့တိုင်းရင်းသားအကြီးတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးမယ်ဆိုတဲ့အခြေအနေမျိုးတွေတတိယနေ့ကြားနေပေါ့လေအကယ်၍သာဗိုလ်ချုပ်ကြီးခင်ညွန့်ပြန်လာပြီးတော့ဒီကိစ္စတွေဆောင်ရွက်မယ်ဆိုရင်ရော KIA ရဲ့သဘောထားကဘယ်လိုရှိလဲခင်ဗျကျွန်တော်တို့ကတော့လူနဲ့တော့မဆိုင်ပါဘူးအဓိကတော့မူပါပဲဗိုလ်ချုပ်ကြီးခင်ညွန့်နဲ့ဆက်ဆိုင်ခဲ့တယ်ကျွန်တော်ထောက်လှမ်းရင်းနဲ့ပေါ့နော်ဒါပေမဲ့တကယ်တော့ကျွန်တော်ရဲ့ agreement ကဒီနဝတအစိုးရနဲ့လုပ်ထားတဲ့ agreement ဖြစ်တယ်အဲ့တော့အဓိကတော့ကျွန်တော်ဒီ agreement ပေါ်မှာအခြေခံပြီးသွားရမှာပါသူမီးမျိုးသားကွန်ကရစ်မှာစပြီးတော့ကလေးမျိုးဆုံးဖြတ်ချက်အရာထွက်လာတဲ့ဒုတိယကြိမ်ပင်လုံပေါ့လေနောက်တစ်ခါဦးဒေါ်အောင်ဆန်းစုကြည်ကဒီ27ရာစုပင်လုံဆိုပြီးတော့ပြောလာတယ်ပေါ့ဆိုတော့အဲ့လိုညီလာခံကျင်းပရေးကိစ္စနဲ့ပတ်သက်လို့ရောဒီ KIO ရဲ့သဘောထားဘယ်လိုရှိပါလဲခင်ဗျ KIO ရဲ့သဘောထားကတော့ဒီညီလာခံကြီးတစ်ခုဖြစ်လာဖို့လိုအပ်တယ်လို့ကျွန်တော်ကအရင်ကတည်းကဟိုရည်မှန်းချက်ရှိတယ်ဟိုအခုကပင်လုံလို့ပြောတာတော့ဒီကျွန်တော်မှလက်ဆုပ်လက်ကင်ပြောဖို့ကဒီပင်လုံရှိတဲ့အတွက်ကြောင့်မလို့ပင်လုံလို့ပြောတာပါပဲလို့နီးနေပဲဖြစ်ဖြစ်အားလုံးပေါ်ဝင်နေတဲ့ညီလာခံကြီးတခုဖြစ်ပေါ်လာရေးကိုကျွန်တော်လိုလားပါတယ်ရွေးကောက်ပွဲပြီးလို့လွတ်တော်ခေါ်မဲ့အချိန်ရပောင်း60အတွင်းမှာနည်းနည်းပြဿနာဖြစ်နိုင်နေဆိုပြီးမှန်းဆတာရှိတယ်အဲ့ဒီပုံမှာရော KIO ကဘယ်လိုမြင်ထားပါလဲခင်ဗျလှုပ်ရှားတာတော့မှန်တယ်အခုလည်းအရင်ကတည်းကပိုလှုပ်ရှားတယ်တမတော်အစိုးရကနေလှုပ်ရှားမှုတွေလုပ်တယ်လို့ကျွန်တော် KIA ကလည်းလှုပ်ရှားမှုတွေလုပ်တယ်အဲ့တော့ဒါဟာစီရေးပြင်ဆင်မှုလို့ကျွန်တော်အဲ့လိုမသုံးချင်ဘူးဒါတက်တွေကိုအများအားအစ်အနေစားပြအောင်လှုပ်ရှားနေတယ်လို့အဲ့လိုပဲပြောချင်ပါတယ်စစ်အစိုးရဘက်က make တည်ပါတယ်ပေါ့လုံငယ်3-4လအတွင်းမှာသူတို့လုတ်ပြတာရှိတယ်ပေါ့လေဆိုတော့အကယ်၍များဒီဒေမြန်နေတုံးလာလို့ရှင်ရောစစ်ရေးအရာကြည့်မယ်ဆိုလို့ရှင် KIA ဝဲအနေထားခုခံနိုင်တဲ့အခြေအနေရှိလားခင်ဗျခုခံနိုင်မှခုခံမယ်ဆိုတဲ့သဘောမဟုတ်ပါဘူးလိုအပ်လာရင်တော့ဒါကျွန်တော်ကခုခံမှုအစဉ်တင်အဲ့လိုပြင်ဆင်ထားပါတယ်